Facebook တိုင်းချက်စီစဉ်ကနေကြိုဆိုလိုက်ပါတယ်လူမှုကွန်ရက်စာမျက်နှာတစ်ခုဖြစ်တဲ့ Facebook ပေါ်မှာနေ့စဉ်နဲ့အမျှအကြောင်းအရာအစုံကပြန့်နှံ့လျက်ရှိနေပါတယ်အဲ့လိုပြန့်နှံ့တဲ့အထက်ကမှအများစိတ်ဝင်စားတဲ့အကြောင်းအရာတွေကိုရေးချက်ပြီးတော့11 Web TV ရဲ့ Facebook တိုင်းချက်စီစဉ်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတစ်ပတ်အတွက်ရေးချက်တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့ဖေဖော်ဝါရီလ၁ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားပညာရေးဥပဒေဆိုင်ရာ၄ဝန်ဆောင်ဆွေးနွေးပွဲမှာသမရာယုံဝင်စီဦးအောင်မင်းကြေကြားလိုက်တဲ့စကားတွေနဲ့ပတ်သက်ပြီးတော့ Facebook ပေါ်ကပြန့်နှံ့နေတဲ့အကြောင်းအရာတွေဇန်နဝါရီလ30ရက်နေ့မနက်ပိုင်းကဒဂုံမြို့တိစိတ်ကမ်းမြို့နယ်168ရပ်ကွက်မှာရှိတဲ့ကျူးကျော်တဲတွေကိုတပ်ဆိုင်ရာကနေပြီးတော့အင်အားသုံးဖျက်ဆီးလိုက်တဲ့ဓာတ်ပုံတွေနဲ့ပတ်သက်ပြီး Facebook ပေါ်မှာပြန့်နှံ့နေတဲ့အကြောင်းအရာတွေသမိတ်ပေါက်ချီတက်နေကြတဲ့အကြောင်းသားတွေထဲမှာဆရာပါကတဦးကဝင်ရောက်ပြီးတော့အကြောင်းသားတန်ဆောင်ပြီးတင်းယူနေတယ်ဆိုတဲ့အကြောင်းအရာတွေအဲ့ဒီအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာပါဒီဖေဖော်ဝါရီလ၁ရက်နေ့တော့ကရန်ကုန်တက္ကသိုလ်ရဲ့စေရတုခန်းမမှာအမျိုးသားပညာရေးဥပဒေနဲ့ပတ်သက်တဲ့၄ဝန်ဆိုင်ဆွေးနွေးပွဲကိုပြုလုပ်ခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲမှာသမရာယုံဝင်ကြီးဦးအောင်မင်းကနေပြည်တော်မှာပထမတစ်ဆိုင်ဆွေးနွေးခဲ့တဲ့အတိုင်းပဲပုတ်ပါအထိပဲတာဝန်ယူမယ်ကျန်တာကတော့ကျွန်တော်အပိုင်မဟုတ်လို့သမရာကိုပဲတင်ပြသွားဖို့ရှိတော့တယ်လို့ပြောကြားလိုက်တဲ့အကြောင်းအရာတွေက Facebook စာမျက်နှာတွေပေါ်မှာပြန့်နှံ့လာခဲ့တာပါဒါနဲ့မကဘဲနဲ့ဝင်ကြီးဦးအောင်မင်းပြောကြားခဲ့တဲ့ဆွေးနွေးပွဲစနေပြီဖြစ်လို့ကျောင်းသားတွေကိုတပိတ်လှန်ဖို့ပြောကြားလိုက်မှုကလည်းတပိတ်မှောက်ကျောင်းသားတွေကိုထောက်ခံကြတဲ့ Facebook သုံးဆွဲသူတွေကြားမှာဝေဖန်မှုကိုမြင့်တက်လာစေခဲ့ပါတယ်။အဲဒီလိုမျိုးဝင်ကြီးဦးအောင်မင်းပြောကြားလိုက်တဲ့စကားတွေအပေါ်မှာရေးသားထားတဲ့ post တွေရဲ့အောက်မှာတော့တရားစုဝင်ကြီးဦးအောင်မင်းအပေါ်မှာလှောင်ပြောင်ပြီးတော့ရေးသားထားတဲ့ comment တွေရဲ့ကျောင်းသားတွေရဲ့ပြန်လည်ပြီးတော့တုံ့ပြန်ပြောကြားနိုင်တဲ့အပေါ်မှာအားပေးထောက်ခံထားတဲ့ comment တွေကလည်းအဆုံးငင်ရှိနေကြတာဖြစ်ပါတယ်။ခုလိုမျိုးចောင်းသားရဲ့အနေနဲ့တပိတ်မှောက်ပြီးရောဆန္ဒပြလှုပ်ရှားနေတဲ့ကိစ္စအပေါ်မှာចောင်းသားအရေးလှုပ်ရှားသူတဦးဖြစ်တဲ့ဒီငိမ့်လင်းကမှတ်ချက်ပြုပြီးတော့ပြောကြားပေးထားပါဗျ။တပိတ်ဆိုတာလှန်နေတဲ့ဆန်မောက်ရှင်လည်းမောက်လို့မရဘူးလေ။ဘာလို့တပိတ်ဆိုတဲ့မောက်ပြီးဆိုကြတာကျွန်တော်တို့တောင်းဆိုတဲ့ဟာရှိရဲ့။တောင်းဆိုချက်ကိုဒီကဘယ်နဲ့ခုညလာရောပေးသေးတာရှိလို့လေ။မလာရောပဲနဲ့တပိတ်လာရမယ်ဆိုတာအဲ့ဒီမရှိဘူးကျွန်တော်မြင်တာပဲလေ။ဟိုចောင်းသားရဲ့တောင်းဆိုတာဟာရှိရဲ့။ဒါဆင်းနေငန်းမူလမ်းကြောင်းမှာအခုမှကာမဆိုင်နေရှိသေးတယ်။အနာမတင်လာမယ်ရှိနေသေးတယ်ဆိုတော့ဟိုကျွန်တော်အာမခံတဲ့ပုံရမယ်ရမယ်ကျွန်တော်တတိဆိုရရရှားအောင်မယ်မဟုတ်ဘူးလို့ကျွန်တော်ယုံကြည်ရပါအခုလိုမျိုးကျောင်းသားအရေးလှူရှားမှုတွေနဲ့ပတ်သက်ပြီးတော့အရင်တုန်းက88အရေးခင်းလှူရှားမှုမှာတည်ဆုံးခဲ့တဲ့မဝင်းမော်ဦးရဲ့ဖခင်ဖြစ်သူဦးဝင်းကျူကလည်းမှတ်ချက်ပြုပြီးတော့ပြောကြားပေးထားပါတယ်သူတို့ကလည်းသူတို့ပညာရေးအတွက်သူတို့ကသမီးလိုပေါ့လေသူတို့ကလည်းတိုက်ပွဲဝင်ခဲ့ကြတာပဲအခုလည်းအမျိုးရတဲ့တိုက်ပွဲဝင်ငယ်အခုလေတို့ကအများကြီးကျောင်းသားတည့်ရလုံးတွေကိုတနိုင်ငံလုံးကရှိရကျောင်းသားတည့်ရလုံးတွေကိုတို့ကသူအတက်ကိုတော့ဒါနာမထားဘဲနဲ့စွန့်စွန့်စားစားနဲ့တိုက်ပွဲဝင်ပြီးလို့ကျပူပြီးတော့တို့ကိုကတော့ပူပြီးတော့လေးလေးလေးကတည်းကအုံရဲယူပါတယ်ဇန်နဝါရီလ30ရက်နေ့နံနက်ပိုင်းကဒဂုံမြို့တိစိတ်ကမ်းမြို့နယ်မှာရှိတဲ့168ရပ်ကွက်မှာကျူးကျော်တဲတွေကိုတပ်ဆိုင်ရာကနေပြီးတော့အင်အားသုံးပြီးတော့လာရောက်ဖျက်ဆီးခဲ့ရဆိုတဲ့အကြောင်းအရာတွေက Facebook ပေါ်မှာပြန့်နှံ့နေတာပဲဖြစ်ပါတယ်ဇန်နဝါရီလ30ရက်နေ့နနက်အစောပိုင်းတော့ကတကုံမြို့တစ်စိတ်ကဲမြို့နယ်ရဲ့168ရပ်ကွက်ကကျူးကျော်တဲတွေကိုအစိုးရတာဝန်ရှိသူတွေကအင်အားသုံးပြီးတော့ဖျက်ဆီးကြတယ်ဆိုတော့စာသားတွေကိုရေးသားထားပြီးတော့အဲ့လိုဖျက်ဆီးမှုတွေပြုလုပ်ထားကြတဲ့ဓာတ်ပုံတွေရဲ့အိုးမဲ့အိမ်မဲ့ဖြစ်သွားကြရသူတွေရဲ့ပူဆွေးဝန်းနေနေကြတဲ့ဓာတ်ပုံတွေက Facebook စာမျက်နှာတွေပေါ်မှာပြန့်နှံ့လာခဲ့ရတာပါနေစာမရှိလဲကျွန်တော်တို့ကတော့ဒီလိုကုတ်ကုတ်ပင်ဟောက်ရှိကုတ်ကုတ်ပင်ဟောက်နေရမှာပဲဒီနေရာမနေနဲ့ဆိုရင်အရေးကောင်းတစ်ခုမှနေရတော့မဟုတ်ပါဘူးကျွန်တော်တို့အဖိုးကြီးဘွားကြီးတွေဘာနဲ့လှုပ်ရှားမလဲဘလို့အဲ့မလဲဘလို့နေမလဲဗုဒ္ဓဘာသာဖျားရှိကိုတဲ့ဆိုလို့ရှိကျွန်တော်တို့ကနေစရာလေးတစ်ခုတော့လှုပ်ပေးရမဟုတ်လားအခုကျွန်တော်ခလေးတွေဖြတ်တာအပြစ်မဆိုဘူးခလေးတွေကကိုကျင်းစာတရားနဲ့ဖြတ်သွားတဲ့စကားမဟုတ်ကျွန်တော်ဖြစ်တွေ့တယ်ဒါပေမဲ့ဘိုးလူသားနဲ့ရတာဟိုမှာကြောက်စီတလုံးပွဲသွားပြီကျွန်မပြန်မဝင်နိုင်ဘူးအဲ့ဒီလိုမျိုးနေအိမ်တွေကိုဖျက်ဆီးခံထားကြရတဲ့ဓာတ်ပုံတွေနဲ့အစိုးရရဲ့ဗလောင်းမလဲလုပ်ရက်တွေဆိုပြီးတော့လဲစောင်းသားတပိတ်ကိစ္စတွေကိုပါနှိုင်းရှင်ပြီးတော့ရေးသားထားကြတဲ့ post တွေကလည်း Facebook ပေါ်မှာပြန့်နှံ့လာခဲ့ပါတယ်။
အခုလိုမျိုးတင်ထားတဲ့ပိုးစည်အောင်မှာတော့အစိုးရရဲ့အဆောင်ရွက်ချက်တိုင်းဟာရှေ့နောက်ညီရမယ်လို့အစားချေပြီးတော့ပြည်သူကိုမိဘလိုသဘောထားဆက်ဆံရမယ်။ငါတို့လှုပ်ချင်တာထက်ငါတို့ဘာလို့ပေးရင်ပြည်သူဗဟိုပြုစနစ်ကလက်တွေ့ပြည်ပြင်မယ်ဆိုတာစဉ်းစားတွေးဆဖို့လိုတယ်။ခေါင်းဆောင်တွေကိုယ်တိုင်လက်တွေ့အတားကင်းရင်ပြည်သူကအသိအမှတ်ပြုမှာပါ။ပြည်သူဘန်နာကိုစီကံတကျတုံ့တက်ရန်ညှားစွာလိုသည်။ထုတ်ထားသောဘန်နာရေးစီမင်းကျင့်စဉ်များကိုကိုလိုရာဆွဲပြီးပုံဖော်ခြင်းသောစိန်များဖြောက်၍အစဉ်စဉ်စက်မှတ်မှုစနစ်အားကောင်းရန်စူးစမ်းရမည်။ဖြစ်တင်တာကိုပဲလှုပ်စေခြင်းသည်အစားရှိတဲ့အတိုင်းပဲရေးသားထားတဲ့ comment တွေကိုလည်းတွေ့ရပါတယ်။မန္တလေးကနေပြီးတော့ရန်ကုန်အရောက်ကိုသပိတ်မောက်လမ်းလျှောက်ထိတက်နေတဲ့ចောင်းသားတွေထဲမှာစစ်ဖက်ရေးရာလုံးုံရေးတက်ဖွဲ့စာရဖတ်တူကចောင်းသားကလန်ဆောင်ပြီးတော့သတင်းဝင်ရောက်ယူနေတယ်ဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ Facebook ပေါ်မှာပြန့်နှံ့နေတာပဲဖြစ်ပါတယ်။ဒီ February လတရက်နေ့ညပိုင်းတုန်းကအဲ့လိုမျိုးចောင်းသားဟန်ဆောင်ပြီးတော့သတင်းယူနေတဲ့စာရဖတ်တူကိုចောင်းသားတွေကရင်းနှံចောင်းမျိုးမှရဲစခန်းကိုအနှံလိုက်ရတဲ့ကိစ္စအပေါ်မှာမူတည်ပြီးတော့ကျောင်းသားတွေရဲ့လုံခြုံရေးအတွက်စိုးရိမ်နေကြမှုတွေက Facebook ပေါ်မှာပြန့်နှံ့လာခဲ့တာဖြစ်ပါတယ်။အဲဒီလိုအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လည်းသတင်းစာမျက်နှာတွေပေါ်ကသတင်းအကြောင်းအရာတွေရဲ့ဖန်ဆောင်ပြီးတော့သတင်းယူခဲ့တဲ့ဆရာဖဆိုသူကိုရဲစခန်းကိုဖမ်းဆီးပြီးတော့ခေါ်ဆောင်သွားတဲ့ပုံဒီရဲစခန်းမှာစစ်ဆေးမင်းမြန်းနေတဲ့ပုံတွေကလည်း Facebook သုံးစွဲသူတွေကမှပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးကျောင်းသားသတင်းရယူနေတဲ့ကိစ္စအပေါ်မှာ Facebook သုံးဆွဲသူတွေကလည်းចောင်းသားတွေအတွက်စိုးရိမ်ပြီးတော့အရာရာသတိထားကြဖို့တွေចောင်းသားတွေဘက်ကနေပြီးတော့အမှားဖြစ်မသွားစေဖို့အတွက်ရေးသားထားတဲ့ comment တွေကိုလည်းတွေ့ရပါတယ်။အချို့ comment တွေမှာတော့အဲ့ဒီလိုသတင်းရယူနေတဲ့တပ်သားရဲ့ကိုပိုင်နံပါတ်ပေါ်မှာမူတည်ပြီးတော့နံပါတ်439နဲ့စရရင်အသက်က64-65နှစ်လောက်ရှိရမှာစစ်တပ်ထဲမှာကအဲ့ဒီလိုနံပါတ်သမားတွေကအသက်60ပြည့်လို့ထွက်သွားတာကြားပြီးဆိုပြီးတော့လည်းသတိထားစားဖို့ရေးသားထားတဲ့ comment တွေကိုလည်းတွေ့ရပါတယ်ဖေဖော်ဝါရီလ23ရက်နေ့မှာကြာရောက်မယ်ဘုဇောင်းအောင်ဆန်းရဲ့နှစ်တရာပြည့်မွေးနေ့ရက်ကလည်းနှီးကပ်လာနေပြီအဲ့ဒါကြောင့်လည်းဒီ Facebook သုံးဆွဲသူတွေရဲ့စာမျက်နှာတွေပေါ်မှာဘုဇောင်းနှစ်တရာပြည့်နဲ့ပတ်သက်တဲ့အကြောင်းအရာတွေကလည်းပြန့်နှံ့နေပါဗျ။အဲ့ဒီလိုမျိုးပြန့်နှံ့နေတဲ့အထဲမှာလည်းဒီအသက်ဝင်ဝင်ထုလုပ်ထားတဲ့ဘုဇောင်းပုံလူရုပ်ထုကလည်းအခုလိုပဲ Facebook စာမျက်နှာတွေပေါ်မှာပြန့်နှံ့နေကြတာဖြစ်ပါတယ်အခုလိုမျိုးပပူးထုလုပ်ထားတဲ့ဘုဇောင်းအောင်ဆန်းရုပ်ထုကိုတော့လက်ရှိမှာဆိုလို့ရှိရင်နှစ်တရာပြည့်ပွဲတော်အခမ်းအနားကျင်းပမယ်နတ်မောင်မျိုးကိုတည်ဆောင်သွားပြီပဲဖြစ်ပါတယ်အခုတစ်ဆက်အတွင်းမှာ Facebook ပေါ်မှာပြန့်နှံ့နေခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ Facebook တန်ဆက်အစီအစဉ်ကနေရွေးချယ်တင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကိုတင်နှက်နှက်တက်နိုင်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်တစ်ပတ်တွင်မှာလည်းအခုလိုမျိုး Facebook ပေါ်ကပြန့်နှံ့နေတဲ့အကြောင်းအရာတွေကိုစုံစုံလင်းလင်းတင်ဆက်ပေးမယ်ဆိုတာကိုပြောကြားရင်းနဲ့အခုတစ်ပတ်အတွက်အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။